Mahakadunigo natho hidaya tababanina Bodhidhamma paramita babado dhammoti muddhamma Edina dudha vedina dukhita hondu laraho Mahakadunigo luna vyama vinaya tattvaari abonai Jima dhamma karuna ramya shiro mubedha lo Nada luna vyama vinaya tattva alundoi kobaya sipito mudho Bhagava muna jamadake dhabinyu bhayashi koramya jiti Dhamma nanjuma odham alundam gondam tattva joi Hidaya lagi siva logo dara siva alunga lagam Dunaya sabido badamalong nadando bawado nai Chanda japa seje ajunga lagam Adaya mabho nibbang ajodaya alunga lagam Dhamma parami alundam parami kudoka murego Bodhidhamma ayo jiji ayikanga nama saudang sanaro aswan phit Lebin jene kamada pinjang Kaung swan phit jin simbu athu dhammu yue Aurama athu daphit myala swado Dhammaya bhaddama nyanda vinyuddha shunyanta myajigo Bhaddalaro gauthamadri yashiro muge levi Aurama laga dhumbama amyasam phitamudo Dhammaya vinyuddha nyana bhakin phayashin aphito Bado gauthamadri yashiro muge bhavitati Edina disa vedena vido thabhyam humando disa sagajam Daro Buddhamyaka Dharanaro yigo jinyo leza Miyanu jare Dhadana mamaka Ahwe bhupara jimu yue Senyin jimba buzo adho Dibidega dega dhamma dhavengu Age yaula jagundo Deya chikin durodhen bang dobi Dukita gosai nabhya Jilin yue pyabhamanyi Jamma jin chanda jin shija gondi hondu phita muja bhase gondari Nayagasa Senya kami magin we lumyaw ja gondi le hondu phita muja bhase gondari Nayagasa soyin yin buzi yajin ngujwe yajin Asemabye jindo magin we lumyaw ja gondi le hondu phita muja bhase gondari Nayagasa Peyangami magin we lumyaw ja gondi le hondu phita muja bhase gondari Hondu yane asa yue Nibbān ko myammaပြုရတဲ့နောက်ဆုံးဘဝတိုင်အောင်ဝိသေသဗံသံသစ္စလပမလိုဘေးဗျာရေတိဝေကွာကကျင်းလွန်လို့မို့ကျမ်းမာချမ်းသာတော်မူကြပါစေကုန်သတည်းယနေ့ဘုရားမြတ်စွာသာသနာတော်နှစ်2563နှစ်ကောဇာတက္ကရာ1381ခုတရင်ကျော်လာက9ရက်ခရစ်နှစ်2019ခုအောက်တိုဘာလ3ရက်ဇာသပတေးနေ့ညချမ်းချေဘုရားမြတ်စွာသာသနာတော်ကြီးကိုကြီးညိုလေးစားမြတ်နိုးကြတဲ့သာသနာမာမကဖွဲ့ကြီးကနေကြီးမုန်းပြီးတော့
သုတိဗိမာန်တော်မှာအထမကျင်းမြောက်ကျင်းပအပ်သောတိပိဋကဒေရဆရာတော်ရှင်သူများရဲ့တိပိဋကဓမ္မပူဇာသဘင်စေရကျင်းပရာ၌ဒီနေ့လူရာယကကြီးဥအောင်ကျော်မိုးဥဆောင်တဲ့ဓမ္မပူဇာဓမ္မဒါနကုသိုလ်ရှင်များစုပေါင်းပြီးတော့ပူဇော်ကြတဲ့တိပိဋကဓမ္မပူဇာသဘင်၌ဟောကြားတော်မူအပ်သောပိဋကသုံးပုံထဲမှာသုတ္တန္တပိဋကနိကေ9ရပ်ထဲမှာခုတ္တကနိကေဓမ္မပဒပါဠိတော်မှာလာရှိတဲ့ဘုရားရှင်ကိုတော်မြတ်ကြီးကိုတော်တိုင်းလမ်းညွန်မိတ်ကြားဟောကြားခဲ့တဲ့ကိုယ်စီစင်မြန်ကုသိုလ်ပံတရားတော်ဒီနေ့ဘုံဘဟောပေးမဲ့တရားတော်ကပရိသတ်ရေကိုယ်စီစင်မြန်ကုသိုလ်ပံဒီနေ့သင်ကျင်းပတဲ့ဓမ္မသဘင်မှာယခုလိုစီတော်မျိုးတော်များနဲ့တွေ့ရကြုံရဆုံရတဲ့အတွက်ဘုံဘုံတို့ထူးပဲဝမ်းမြောက်ဝမ်းသာဖြစ်ပါတယ်ယခုလိုတရားနာပရိသတ်အပေါင်းစီတော်မျိုးတော်အပေါင်းသူတော်ကောင်းတို့နဲ့တွေ့ရကြုံရဆုံရအောင်သဗ္ဗတိဗိမာန်တော်ကြီးမှာနှစ်စဉ်တိပိဋကဓမ္မပူဇာသဘင်တွေကိုဥဆောင်ပြီးတော့ဆင်ရင်ကျင်းပပူဇော်ကြတဲ့သာသနာတော်ကြီးကိုအထူးပဲကြည်ညိုလေးစားမြတ်နိုးကြတဲ့သာသနာမာမကအဖွဲ့သူဖွဲ့သားများနဲ့တကွဒီနေ့ကမှာပိဋကသုံးပုံဓမ္မဂုဏ်တွေကိုအာယုံပြုပြီးတော့တိပိဋကဓမ္မပူဇာလူရန်ပူဇော်ကြတဲ့လူတကာကြီးအောင်ကျော်မို့ဥဆောင်တဲ့အားလုံးသောဆွေတော်မျိုးတော်တရားချစ်ခင်သူတော်စင်များကိုတိပိဋကဓမ္မဆရာတော်ရှင်သူမြတ်တို့ရဲ့တိပိဋကဓမ္မသဘင်ကိုနှစ်စဉ်ဆင်ရင်ကျင်းပပူဇော်ပေးကြတဲ့အတွက်ဘုံဘုံတို့တိပိဋကဓမ္မဆရာတော်ရှင်သူများကသာသနာမာမကဖွဲ့ကြီးနဲ့အားလုံးသောတရားချစ်ခင်သူတော်စင်များကိုအထူးပဲကျေးဇူးတင်ပါတယ်။ဒါလို့ပိဋကသုံးပုံဓမ္မဂုဏ်တွေကိုအာယုံပြုပြီးတော့တိပိဋကဓမ္မဆရာတော်ရှင်သူများတို့ရဲ့တိပိဋကဓမ္မသဘင်ကိုဆင်ရင်ကျင့်ပပူဇော်ကြတဲ့အလူရှင်သူတော်စင်တို့လည်းဘုံဘုံတို့တိပိဋကဓမ္မဆရာတော်ရှင်သူများကသာဓုခေါ်ပါတယ်။ဒါလို့တိပိဋကဓမ္မပူဇာသဘင်တွေကိုဆင်ရင်ကျင့်ပပူဇော်ကြတဲ့အတွက်ထူးဂုဏ်လည်းယူပါတယ်ဝမ်းမြောက်ဝမ်းသာလည်းဖြစ်ပါတယ်တို့လိုပဲနှစ်စဉ်တိပိဋကဓမ္မပူဇာသဘင်တွေကိုဆင်ရင်ကျင့်ပပူဇော်ကြတဲ့သာသနာမာမကဖွဲ့ကြီးနဲ့အဖွဲ့သူဖွဲ့သားအားလုံးသောတရားချစ်ခင်သူတော်စင်များလည်းကိုယ်စိတ်နှဖျားကျမ်းမာပြီးတော့ချမ်းသာပါစေအသက်ရှိပြီးတော့အနာရောဂါတွေကင်းဝေးပါစေအစင်လည်းပြေကြပါစေကျမ်းမာမချမ်းသာသာနဲ့မိမိတို့မိသားစုတွေကိုစောင့်ရှောက်ပေးနိုင်ပါစေမိမိတို့ရဲ့မျိုးဘာသာသာသနာတော်ကျိုးလောကလူပါကောင်းကျိုးတွေကိုဆက်ပြီးတော့သက်ဖို့ဆောင်ရွက်နိုင်ကြပါစေလို့အထူးပဲသုတောင်းမေတ္တာများပို့တာပေးရင်ဖြင့်ယနေ့စဉ်ရင်ကျင့်ပတဲ့ဓမ္မသဘင်စတင်ကြရအောင်ယထာမေသောဘာဂဗေမဂဟိရာမာလာကုလေဘဟုဧယံသာတေနမေဇေနာကာတဗံကုလလံဘဟုဘေကဝေကျင်သာจิตသမီးတို့လောကေလောကမှာမာလာကာရောဘွယ်လသဘင်နေမှာပန်းတွေကိုလှပြင်ကြတဲ့အမျိုးကောင်းသားမျိုးကောင်းသမီးအပေါင်းသည်မာလာကာရောဗန္ဒေကိုဒီကုံလေးရှိကြတဲ့အမျိုးကောင်းသားမျိုးကောင်းသမီးအပေါင်းသည်ဘောမီမုဗ္ဗရာသေမမြောင်များစွာသောဗမျိုးတရားပအစုပုံကြီးထဲမှာတောနီများစွာသောဘုဗ္ဗနိပန်းမျိုးပန်းပွင့်တွေကိုကဲတဝါတမျိုးမိတမျိုးတပွင့်မိတပွင့်ယူဆောင်၍ဗ
ဟုမြတ်စွာဘုံသောမာသာကိုလေပန်းတွေကိုဂိတာယတာဒီကုံပြင်စဉ်ပန်းစင်ညတကဲ့သို့ဧဝံဒုနိမဇာလာဒေသာလည်းယင်ဇာတိနာမေသေနာကြောင့်ကျိုးသိမြင်ဉာဏ်မျောမြင်ရှိတဲ့အမျိုးကောင်းသားမျိုးကောင်းသမီးအပေါင်းသည်ဇာတိနာမေသေနာဆင်းရဲကင်းကွာကောင်းကျိုးချမ်းသာတဲ့လိုလားတဲ့အမျိုးကောင်းသားမျိုးကောင်းသမီးအပေါင်းသည်ဘုံများသောကုသလံကုသိုလ်ပန်းတွေကိုကာကဝံတစ်မျိုးမိတစ်မျိုးတစ်ခုပြီးတစ်ခုဒီကုံပြင်စဉ်ပန်းစဉ်တဲ့ရဲ့လို့ဘဂဝါဘုံတော်ကြောင့်ပါသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဝိသကာမဥပါဒေကံဝိသကာလို့အမိရတဲ့ကြောင့်ဝမာရေကိုအာရဘာကြောင့်ပြု၍ကရေသည်ကောင်းစွာမသေးဟောကြားတော်မူခဲ့ပါပေသတည်းဟိုတို့လောကမှာပေါ့ပွဲလန်းသမင်းနေစင်ရင်ကျင်းပါပြီဆိုလို့ရှိပန်းနေအလှပြင်ကြတာတွေမရှိဘူးလားဗျာဒီနေ့စင်ရင်ကျင်းပါတဲ့တိပိဋကဓမ္မဘုရားသဘင်မွေးကြီးမှာပဲပန်းနေအလှပြင်ထားကြတာအလွန်မတန်ခမ်းနားပါတယ်နော်အဲဒီလိုပန်းတွေကိုအလှပြင်တဲ့နေရာမှာတဲ့အဲ့ဒီလိုပန်းတွေအလှပြင်တဲ့အမျိုးကောင်းသားမျိုးကောင်းသမီးများဟာပန်းတွေကိုအလှပြင်တဲ့နေရာမှာပန်းမျိုးစုံရတယ်ပရိသတ်ကြီးဘာစုံရပန်းမျိုးစုံရတယ်ယနေ့ကျင်းပတဲ့ဓမ္မသဘင်မှာပြင်ထားတဲ့ပန်းတွေဘုံဘုံတို့ပရိသတ်ကြီးအမျိုးတွေမစုံဘူးလားနိတိပန်းတွေပိန်ပန်းတွေဘုံဘုံတို့မသိတဲ့ပန်းတွေအများကြီးပဲအမျိုးမျိုးပေါ့နော်ပန်းမျိုးစုံရတယ်ဒါအဲ့ဒီတော့ပန်းတွေကိုအလှပြင်တဲ့နေရာမှာပန်းတွေကလည်းများရတယ်ပရိသတ်ကြီးပန်းတွေကလည်းဘာဖြစ်ရတယ်ပန်းတွေပြင်ထားလိုက်တာတဝင်နဲ့မဟုတ်ဘူးနော်ပန်းပွင့်ပေါင်းများစွာအဲဒီလိုပန်းတွေကိုလှပြင်တဲ့နေရာမှာပန်းမျိုးစုံရတယ်တဲ့ပန်းတွေကလည်းများရတယ်အဲဒီလိုကလောကမှာမျိုးကောင်းသားမျိုးကောင်းသမီးတွေမိမိတို့ရဲ့ဘဝကိုအလှဆင်တဲ့နေရာမှာတဏှာပင်ဘဝသံသာရမမသိရဖို့ချမ်းသာဖို့နိဗ္ဗာန်ကိုရောက်သွားနိုင်ဖို့ဆိုရင်ဖြင့်ကုသိုလ်ပန်းတွေကလည်းစုံရမယ်ကုသိုလ်ပန်းတွေကလည်းပဲများရမယ်လို့ဘဂဝါဘုန်းတော်ကြောင့်ပါတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးတရားဟောစကောင်းစွာမှသွေဟောကြားတော်မူခဲ့ပါပေသတည်းဘုန်းဘုန်းတို့တွေအလုံးသောစေတော်မျိုးတော်တို့တွေလည်းဘဝတန်တရာမှာမိမိတို့ရဲ့ဘဝကြီးလှပဖို့တာယာဖို့တင့်တယ်ဖို့ကောင်းကျိုးတွေရဖို့မဆင်းရဲဖို့ချမ်းသာဖို့အတွေ့တဲ့ဘာလို့ရမလဲဆိုရင်ကုသိုလ်တွေပြုရမယ်တဲ့ဘာလို့ရမှာတဲ့လူတိုင်းဟာမဆင်းရဲခြင်းမူချမ်းသာခြင်းနဲ့နိဗ္ဗာန်ကိုရောက်သွားခြင်းနဲ့ဆိုရင်ကုသိုလ်ပြုဖို့လိုတယ်မှန်လားဒါကတော့အားလုံးသိပြီးသားပါပဲနော်ဘာကြောင့်လဲဆိုတော့မစင်းရဲခြင်းမူချမ်းသာခြင်းနဲ့ဆိုရင်ကုသိုလ်တွေပြုရမယ်လို့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုယ်တော်တိုင်ကလည်းမိန့်တော်မူပါတယ်။ခေါ်ကြတော်မူတဲ့ကုသိုလ်တဲ့သဘောကလည်းပဲဆင်းရဲဒုက္ခတွေကလွတ်မြောက်စေနိုင်တယ်ကောင်းကျိုးချမ်းသာတွေကိုပေးနိုင်တယ်တဲ့နော်။ကုသိုလ်ရဲ့စွမ်းအားကုသိုလ်ရဲ့တတ္တိကဆင်းရဲဒုက္ခတွေကလွတ်မြောက်စေနိုင်တယ်ကောင်းကျိုးချမ်းသာတွေကိုပေးနိုင်တယ်ဆိုတော့ဒီတော့ဘုန်းဘုန်းတို့အလုံးသောစေတော်မျိုးတော်များကမဆင်းရဲခြင်းမူချမ်းသာခြင်းနဲ့ဆိုမှတော့ဘာတွေကိုလုပ်ရမလဲကုသိုလ်တွေလုပ်ရမယ်တဲ့အဲဒီလိုကုသိုလ်တွေလုပ်တဲ့နေရာမှာဘုရားရှင်ကိုယ်တော်မြတ်ကြီးဟောလို့ရင်ကကုသိုလ်ဆုံးဖို့လိုတယ်ဘာတွေဆုံးဖို့လိုတယ်ကုသိုလ်တွေကဆုံးဖို့လိုတယ်လို့အဲ့ဒီကုသိုလ်တွေကများဖို့လဲလိုတယ်တဲ့
ကုသိုလ်တွေကဘာဖြစ်ဖို့လဲလိုတယ်ကုသိုလ်တွေကလည်းဆုံးမကုသိုလ်တွေကလည်းများမှာတဲ့ဒီစကားလေးကိုဘုန်းဘုန်းတို့မြတ်စွာဘုရားသက်တော်တရား80ကာလဝိသကာကျောင်းမကြီးရဲ့အလှပွဲမှာမိန့်ခဲ့တဲ့စကားလေးဖြစ်ပါတယ်ပရိသတ်ကြီးဘယ်သူရဲ့အလှပွဲမှာဝိသကာကျောင်းမကြီးရဲ့အလှပွဲမှာဘုရားရှင်ကိုယ်တော်မြတ်ကြီးမိန့်ခဲ့တဲ့စကားလေးပါတဲ့ဝိသကာကျောင်းမကြီးဆိုတာကတော့ဒါအားလုံးကကြားဘူးကြပါတယ်နော်သာသနာကိုသိပြီးတော့ကြီးညိုလေးစားတယ်သာသနာဝန်ထသံဃာတော်ရှင်မြတ်တွေရဲ့ပေါ်မှာသိပြီးတော့လေးစားတယ်ကြီးညိုတယ်မြတ်နိုးတယ်သာသနာကိုကြီးညိုလုံးလို့သာသနာဝန်ထသံဃာတော်ရှင်မြတ်တွေရဲ့ပေါ်မှာလေးစားလုံးလို့တဲ့ဘုန်းဘုန်းတို့ပရိသတ်တွေဝိသခာတိ29ကလေးကုန်ခံပြီးတော့ပုဗ္ဗယုံကျောင်းကြီးကိုဆောက်လုပ်လှူဒန်းနေတဲ့နော်ဘုန်းဘုန်းတို့သာဝတိမျိုးရဲ့ရှေ့ဘက်မှာပုဗ္ဗယုံကျောင်းတိုက်ကြီးဆိုတာရှိပါတယ်အလွန်မတန်ကြီးကျယ်တဲ့ကျောင်းတိုက်ကြီးပေါ့အဲ့ဒီပုဗ္ဗယုံကျောင်းတိုက်ကြီးဆောက်ဖို့တဲ့မြေဝယ်ယူရတာက9ကလေးတဲ့ပုဗ္ဗယုံကျောင်းတိုက်ကြီးဆောက်လုပ်လှူဒန်းနိုင်ဖို့ကျောင်းမြေဝယ်ရတာကဘယ်လောက်ကုန်လဲ9ကလေးပေးရတယ်အဲ့ဒီမြေနေရာမှာကျောင်းဆောင်နေအသီးသီးဆောက်လို့လူရနာကလည်း9ကလေးကုန်နေတဲ့ကျောင်းနေဆောက်လို့လူရနာကဘယ်လောက်ကုန်သွားဘယ်လောက်ရှိသွားမလို့18ကလေးနားဒီကျောင်းကြီးဆောက်လို့လူရန်ပြီးတော့ကျောင်းရည်သက်ချပွဲကြီးကိုကျင်းပမယ်ဆိုပြီးတော့ဝိသခာကကျောင်းရည်သက်ချပွဲအတွက်ပြင်ဆင်နေအဲ့ဒီကျောင်းရည်သက်ချပွဲမှာဝိသက3နာက9ကလေးကျောင်းရည်သက်ချပွဲမှာ3နာကဘယ်လောက်တဲ့9ကလေးကုန်ခံပြီးတော့ကျင်းပတဲ့ကျောင်းရည်သက်ချပွဲကြီးကဘယ်လောက်ကြီးကျယ်မလဲဘယ်လောက်ခမ်းနားမလဲဆိုတာတွေးကြည့်ပေါ်ပြိဿကြီးအလုံးမတန်ကြီးကျယ်ခမ်းနားစွာပြင်ဆင်ထားတဲ့9ကလေးကုန်ကြခံပြီးတော့စီမံထားတဲ့ကျောင်းရည်သက်ချပွဲကြီးမှာပန်းတွေလည်းအလှပြင်ထားဟန်တူပါရဲ့ပြိဿကြီးပန်းတွေကလည်းခန်းခန်းနာနာကြီးပြင်ဆင်တာအဲ့ဒီကျောင်းရည်သက်ချဘုံမှာကလည်းပြိဿအစုံကြီးပြိဿတွေကလည်းအများကြီးပေါ့နော်ပြိဿ4ပါးစုံညီတဲ့အဲ့ဒီအလှပွဲကြီးမှာပြင်ဆင်ထားတဲ့ပန်းတွေကိုကြည့်ပြီးတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကဟောဒီကိုယ်စီစင်မြန်ကုသိုလ်ပန်းလို့ဆိုရမယ်တရားလေးကိုဟောခဲ့တာဖြစ်ပါတယ်တဲ့နော်ဝိသကာကျောင်းမကြီးရဲ့9ကလေးကုန်ခံပြီးတော့ဆင်ရင်ကျင်းပတဲ့အလှပွဲကြီးမှာဟောခဲ့တဲ့တရားပါဝိသကာကျောင်းမကြီးရဲ့ဘဝဇာတ်ကြောင်းကိုအဲ့ဒီမှာပြန်ပြောပြတယ်ဘုန်းဘုန်းတို့ပြောချင်တာကအဲ့ဒီဝိသကာကျောင်းမကြီးရဲ့အလှပွဲမှာဝိသကာကျောင်းမကြီးကိုအကြောင်းပြုပြီးတော့ဝိသကာကျောင်းမကြီးကိုအတုယူဖို့ဆိုပြီးတော့ဟောခဲ့တဲ့တရားလေးပါပဲနော်ဘုန်းဘုန်းတို့ဝိသကာကျောင်းမကြီးဆိုတာကကဘာပေါင်းတသိပရိသတ်ကြီးကဘာပေါင်းဘယ်လောက်တဲ့ဟောဒီကဘာကနေပြန်ရတော့ရင်လွန်ခဲ့တဲ့ကဘာတသိကာလဘုရုမုဒ္ဒရာမြတ်စွာဘုရားရှင်လက်ထက်မှာစပြီးတော့ဝိသခာရေလို့ဖြစ်လာဖို့ရာတဲ့ဝိသခာကျောင်းမကြီးကြိုးစားခဲ့ရပါတယ်တဲ့ကဘာပေါင်းဘယ်လောက်တဲ့ကဘာပေါင်းတသိဘုရုမုဒ္ဒရာမြတ်စွာဘုရားလက်ထက်ကစပြီးတော့ဝိသခာရေလို့ဖြစ်လာဖို့ရာကြိုးစားအထုတ်ဖို့ဘုံဘုံတို့အစာကနေဆုံးထိပြောနေမယ်ဆိုရင်လည်းပဲတရားဝဲကြီးကပြီးမှာမဟုတ်ဘူးနော်ဘုံဘုံတို့ပြောချင်တာကအဲ့ဒီကဘာပေါင်းတသိန်းတိုင်တိုင်ဘုရုမုဒ္ဒရာမြတ်စွာဘုရားလက်ထက်ကစပြီးတော့ကုသိုလ်တွေပြုခဲ့တဲ့ဝိသခာကျောင်းမကြီးဝိသခာရဲ့ကဘာပေါင်းတသိန်းအတွင်းမှာပြုခဲ့တဲ့ကုသိုလ်တွေကဘယ်လောက်ဒီစုံမလဲဘယ်လောက်ဒီများမလဲဆိုတာပြိဿကြီးတွေးကြည့်ကြနော်ကဘာပေါင်းတသိန်းတွင်မှပြုခဲ့တဲ့ကုသိုလ်ကောင်းမှုတွေကစုံခဲ့တယ်ကဘာပေါင်းတသိန်းတွင်မှပြုခဲ့တဲ့ကုသိုလ်တွေကလည်းများခဲ့တယ်တဲ့ဗျပြိဿကြီး
ဘုံမတို့တွေအလုံးတော်စေတော်မျိုးတော်တို့တွေအတူယူကြဖို့ပါနော်ကဘာပေါင်းတသိန်းတန်တန်ကုသိုလ်တွေကိုကျိုးစားပြီးတော့ပြုလို့စေဖို့အထုကတဲ့အဲ့ဒီဝိသကာကျောင်းကမာကြီးကိုအကြောင်းပြုပြီးတော့ဟောခဲ့တဲ့တရားခြေသားတို့တဲ့ဝေလာသမင်းနေမှာပန်းတွေကိုအလားပြင်းတဲ့အခါမှာပန်းတွေကစုံရတယ်ပန်းမျိုးတရားဆိုသလိုပန်းမျိုးတွေကလည်းစုံရတယ်ပန်းတွေကလည်းများရတယ်ဝေလာသမင်းနေပန်းမျိုးလေးတစ်မျိုးနှစ်မျိုးတဲ့နဲ့ပြင်လို့ဆင်လို့လှပါမလားတင့်တယ်ပါမလားခန္ဓာပါမလားယနေ့ဒီမိတကဓမ္မဘုရားသဘင်ဝဲကြီးခန္ဓာနာနာဆင်ရင်ကျင့်ပါကြတဲ့နေရာမှာပို့ပြီးတော့ခန္ဓာတင့်တယ်ကဟောဒီပန်းနေလည်းမပါဘူးလားပန်းလေးတစ်မျိုးနှစ်မျိုးတဲ့နဲ့ပြင်ထားမယ်ဆိုရင်ဒီလောက်ထိခန္ဓာပါမလားပန်းမျိုးတွေစုံဖို့လိုဘူးလားပန်းမျိုးတွေလည်းမစုံဘူးလားပန်းမျိုးတွေစုံလို့ဒီနေ့ဓမ္မသဘင်ခွန်ခါရပို့ပြီးတော့ခန္ဓာတင့်တယ်တဲ့အခြေအနေမိုင်လာပရိသတ်ကြီးအဲဒီလိုပန်းတွေကိုလှပြင်တဲ့နေရာမှာပန်းပွင့်တွေကလည်းပဲမများဘူးလားဒီလိုခန္ဓာကြီးမှာပန်းပွင့်နေတစ်ပွင့်နှစ်ပွင့်နဲ့ပြင်လို့ဆင်လို့တင့်တဲ့ခန္ဓာပါမလားပန်းတွေကလည်းများတယ်ဗျာဒါကြောင့်မို့ပို့ပြီးတော့ခန္ဓာတင့်တယ်တဲ့နော်ဘုရားရှင်ကိုယ်တော်မြတ်ကြီးဝိသကာကျောင်းမကြီးကိုအကြောင်းပြုပြီးတော့ကုသိုလ်တရားကိုပန်းအနေအဖြင့်တင်စားပြီးတော့ဘုန်းဘုန်းတို့တွေအာလုံတော်စေတော်မျိုးတော်တို့တွေလိုက်နာကျင့်သုံးပွားများအထုပ်ဖို့တနည်းအားဖြင့်ကုသိုလ်ပန်းနေပန်းဖို့ဆိုပြီးတော့ဟောခဲ့တဲ့တရားလေးပါနော်ဘဝသံဃာမှာမစင်ကြဖို့ချမ်းသာဖို့နိဗ္ဗာန်ကိုရောက်သွားနိုင်ဖို့ဆိုရင်ဖြင့်ကုသိုလ်ပန်းတွေကိုပန်ရမယ်တဲ့ကုသိုလ်ကောင်းမှုတွေကြိုးစားပြီးတော့ပြုရမယ်တဲ့အဲ့ဒီတော့ကုသိုလ်ကောင်းမှုတွေကြိုးစားပြုတဲ့နေရာမှာကုသိုလ်တွေကစုံရမယ်ပရိသတ်ရေကုသိုလ်တွေကဘာဖြစ်ရမယ်ကုသိုလ်လေးတစ်မျိုးနှမျိုးနဲ့မရဘူးနော်ကုသိုလ်တွေစုံရမှာတရားသီလသုဒ္ဓစာကပညာတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကတော့ကုသိုလ်၅မျိုးမိန့်တော်မူတယ်ညွှန်ကြားတော်မူတယ်တရားသီလသုဒ္ဓစာကပညာကုသိုလ်တွေ၅မျိုးပေါ့နော်ပရိသတ်ရေကုသိုလ်ဘယ်နှမျိုးအဲ့ဒီ၅မျိုးသောကုသိုလ်တွေစုံဖို့လဲလိုတယ်တရားသီလသုဒ္ဓစာကပညာအဲ့လိုကုသိုလ်တွေပြုတဲ့နေရာမှာကုသိုလ်လေးတွေကတစ်ခုတည်းနှစ်ခုတည်းတစ်ကြိမ်နဲ့နှစ်ကြိမ်နဲ့ပြုရုံနဲ့မရဘူးတဲ့ကုသိုလ်တွေကလည်းများရမယ်ပရိသတ်ရေကုသိုလ်တွေကလည်းဘာဖြစ်ရမယ်ဒီညမှာတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကကုသိုလ်တရားကိုပန်းအနေအဖြင့်တင်စားပြီးတော့ဘုန်းဘုန်းတို့အလုံးတော်ဆိုတော်မျိုးတော်တို့တွေကုသိုလ်ပန်းတွေပန်းမို့လို့မဟောခဲ့ဘူးလားအဲဒါမဟုတ်တို့တွေကုသိုလ်ပန်းတွေဘယ်လိုပန်းရမယ်ဆိုတာလေးတွေကအလုံးမဲ့ကဆိုမဲ့ဥကောင်းထက်မှာပန်းစရာမဘာဒရာဗံခန္ဓာကိုယ်မှာပန်းစရာမဘာသီလဗံနာနှစ်ဖက်မှာပန်းစရာမဘာသုဒ္ဓဗံလက်နှစ်ဖက်မှာပန်းစရာမဘာစာကဗံမြေဝန်းဓမ္မာပန်းစရာမဘာပညာဗံဘုန်းတော်တို့အာရုံသောဇေရမျိုးတော်တို့ကိုယ်စီပါရမယ်ပန်းငါကုသိုလ်ဗံကိုယ်စီပါရမယ်ပန်းငါဘာဗံနေ
ဓမ္မဘုံဘုံတို့အာထုံသောဆိုတာမျိုးတော်တို့ရဲ့ဘဝကြီးလှမှာနော်တင့်တယ်မယ်သားရမယ်အစဉ်ပြေမယ်တနည်းအားဖြင့်တော့ဆင်းရဲဒုက္ခတွေကလွတ်မြောက်မယ်ကောင်းကျိုးချမ်းသာတွေရမယ်နိဗ္ဗာန်ကိုအရောက်သွားနိုင်မယ်အဲရမဆင်းရဲဘုရားသာဘောနိဗ္ဗာန်ကိုရောက်သွားနိုင်ဖို့အတွက်ဘုံဘုံတို့တွေအာထုံသောဆိုတာမျိုးတော်တို့တွေကုသိုလ်ပန်းတွေပံ့ဖို့လိုတယ်ပြိဿရေဘာပန်းတွေပံ့ဖို့လိုလဲမိမိတို့ရဲ့ဟောဒီခန္ဓာမှာဥကောင်းမပါဘူးလားလူတယောက်မှာဥကောင်းပိုင်းဟာအရေးကြီးဆုံးပါပဲနော်အရေးမကြီးဘူးလားအဲ့လိုပဲတဲ့ကုသိုလ်တွေပြုတဲ့နေရာမှာတရားတရားအရေးကြီးဆုံးပဲတဲ့တရားတရားရှိဖို့လိုတယ်ပရိသတ်ကြီးပါရှိဖို့လိုလဲယုံကြည်မှုမှန်ရမယ်လို့မြတ်စွာဘုရားဟောလို့ရင်ပါတဲ့တရားတရားဘုရားတရားသံဃာယရဏသုံးပါးရဲ့ဘောမှာတကယ်ကိုနှစ်ကာသက်ဝင်ယုံကြည်မှုကောင်းတာလို့ရင်ကောင်းညိုရမယ်မကောင်းတာလို့ရင်မကောင်းညိုရမယ်ဆိုတဲ့ကံတန်ရဲ့ကျိုးတရားတွေပေါ်မှာနှစ်ကာသိရှိပြီးတော့မှကံတန်ရဲ့ကျိုးတရားတွေပေါ်မှာသက်ဝင်ယုံကြည်မှုလို့ဆိုတဲ့တရားတရားပရိသတ်ရေဘာတရားမိမိတို့ရဲ့ဥကောင်းမှာမှန်ရမယ်ပန်းဟာအဲ့ဒီတရားပန်းတဲ့မြတ်စွာဘုရားဟောလို့ရင်ကတော့တရားတရားဟာအရေးကြီးဆုံးလို့ဟောလို့ရင်မှာပဲနော်လူတရားမှာဥကောင်းပိုင်းဟာအရေးကြီးဆုံးဖြစ်တယ်လို့ကုသိုလ်တရားတွေမှာတရားတရားဟာလည်းအရေးကြီးဆုံးပဲကုသိုလ်အားလုံးရဲ့အရင်ကံဟာတရားတရားမှန်လားတရားတရားရှိမှကုသိုလ်တွေဆိုတာလှုပ်ဖြစ်တယ်လှုပ်နိုင်တယ်လှုပ်တယ်တဲ့တရားတရားမပြည့်စုံရင်ကုသိုလ်တွေလှုပ်ဖို့မလွယ်ဘူးတဲ့ကုသိုလ်တွေလည်းမလှုပ်ဘူးတဲ့မှန်လားဒီတော့တရားတရားရှိဖို့လိုတယ်လို့မြတ်စွာဘုရားကမိန့်တော်မူပါတယ်နော်ဘုံဘုံတို့တွေအားလုံးသောသရမျိုးတော်တို့တွေလည်းပဲဘဝသန္တရာမှာမစင်ရဖို့ချမ်းသာဖို့နိဗ္ဗာန်ကိုရောက်သွားနိုင်ဖို့အတွက်တရားပန်းနေပန်ရမယ်။အဲအလုံးမဲ့လက်စုံမဲ့ဥကောင်းထဲမှာဗန္ဒရာမဘာသရာပန်းတိုင်းသုံးပါးစုံမဲ့ဥကောင်းထဲမှာဟောဒီခန္ဓာကိုယ်တစ်ခုလုံးမှာပန်ရမယ်ပန်ကတော့သီလပန်ခန္ဓာကိုယ်ကြီးမှာပန်ရမယ်ပန်ကဘာပန်နဲ့မြတ်စွာဘုရားဟောလို့ရင်ကတော့ဟောဒီခန္ဓာကိုယ်ကြီးကိုအရင်ပြုပြီးတော့သီလပြည့်စုံအောင်ကြိုးစားရမယ်လို့ပြောတာတဲ့ဒီခန္ဓာကိုယ်ကြီးကိုအရင်ပြုပြီးတော့ဗာပြည့်စုံအောင်သီလပြည့်စုံအောင်ကြိုးစားရမယ်ဆိုတော့သီလဆိုတာကဘုံမနုပရိသတ်ကြီးနှစ်မျိုးရှိပါတယ်စာရိတ္တသီလနဲ့ဝါရိတ္တသီလတဲ့သီလကုသိုလ်ဘယ်နှမျိုးလဲစာရိတ္တသီလနဲ့ဝါရိတ္တသီလစာရိတ္တသီလဆိုတာကတော့ခြေခံအပြင်ပြောရရင်တော့တာဝန်ကြည်ဖို့ဝါရိဒသီလဆိုတာကတော့ခြေခံအပြင်ပြောရရင်စီကံရှိဖို့တယ်ဗျာလောကမှာလူတိုင်းဟာဘုံဘုံတို့ပြိတ္တကြီးတာဝန်ကြည်ဖို့လိုတယ်စီကံရှိဖို့လိုတယ်တဲ့ဘုရားရှင်ကိုတော်မြတ်ကြီးကဒါဟောပါတယ်နော်တာဝန်ကြည်ရမယ်စီကံရှိရမယ်မှန်လားပြိတ္တကြီးဘုံဘုံတို့လောကမှာလူရလို့ဖြစ်လာရင်လူတိုင်းမှာတာဝန်တွေကသီးသီးရှိပြီးသားပါဟောဒီလူလောကမှာလူရလို့ဖြစ်လာရင်လုပ်ရမယ့်တာဝန်တွေကအသီးသီးဟောဒီလောကကြီးကနေပြီးတော့လူသားတွေအတွက်သတ်မှတ်ပေးပြီးသားပါမှန်လားပရိသတ်ကြီးလူရလို့ဖြစ်လာရင်တဲ့တယောက်နဲ့တယောက်တွေ့ရင်ဒါမှမိမိတို့တဲ့သက်သေကာကိုယ်ကကြီးမြတ်တဲ့ပုဂ္ဂိုလ်တွေကိုငယ်ရသောပုဂ္ဂိုလ်တွေကယိုသေးပေးရမယ်ရှိခိုးရမယ်ကြော်ရမယ်လက်ဥချရမယ်
ချင်းပြောဆိုဆက်ဆံရမယ်ဒီလိုသတ်မှတ်ထားတာလေပရိသတ်ကြီးမရှိဘူးလားဒါလူရလို့ဖြစ်လာရင်မိဘကမိဘတောင်းကြည်ရမယ်သာသမီကသာသမီတောင်းကြည်ရမယ်ဇနီးကဇနီးတောင်းကြည်ရမယ်ခင်မုန်းကခင်မုန်းတောင်းနေကြည်ရမယ်ဆရာကဆရာတောင်းတပည့်ကတပည့်တောင်းလှုပ်ရှင်ကအလုံးရှင်တောင်းလှုပ်သမားတွေကလှုပ်သမားတွေရဲ့တောင်းဘယ်တော့ဒီလဲဆိုရင်မိမိတို့ရဲ့အိမ်ကိုရောက်လာတဲ့ဧည့်သည်တွေပေါ်မှာအိမ်ရှင်ကအိမ်ရှင်ဝတ္တရားကြည်ရမယ်ဧည့်သည်ကလည်းဧည့်သည်ဝတ္တရားကြည်ရမယ်စသည်အဖြစ်ပေါ့နော်လောကလူသားတွေရဲ့အတွက်ဟောဒီလောကကြီးကနေပြီးတော့သတ်မှတ်ပေးထားတဲ့တာဝန်တွေဝတ္တရားတွေမရှိဘူးလားအဲ့ဒီလောကကြီးကနေပြီးတော့လုပ်ရမယ်လို့သတ်မှတ်ထားတဲ့တာဝန်တွေဝတ္တရားတွေကိုကြည်ပြုံခြင်းသည်စာရိတ္တသီလဘာသီလမိဘကမိဘတောင်းကြည်တယ်အဲ့ဒါသာရိတ္တသီလလို့ခေါ်ပါတယ်သာသမီကသာသမီတောင်းကြည်တယ်ဘာသီလဟောယနေ့ဆိုတော့မြို့တော်များဘုံဘုံတို့တန်ဃာတော်တွေကြွလာတော့ဩတန်ဃာတော်တွေဆိုတာရိုသေပေးရမယ်ဆိုပြီးတော့လှုပ်လို့ရှိရင်ရိုသေမပေးဘူးလားအဲ့ဒါဘာသီလသာရိတ္တသီလတဲ့ဒီခန္ဓာကိုယ်ကြီးကိုအရင်ပြုပြီးတော့တာဝန်ကြည်တာပေါ့နော်အဲ့ဒါပြောတာလူတိုင်းဟာတာဝန်ကြည်ဖို့လေလိုတယ်တဲ့နောက်လောကမှာလူရလို့ဖြစ်လာရဲ့ဟောဒီလောကကြီးကနေသတ်မှတ်ထားတဲ့စီကံတွေမရှိဘူးလားဥပမာအပြည့်သူများသက်ကိုမတတ်ရဘူးဆိုတာမျိုးပေါ့နော်သူများဥစ္စာတွေမခိုးရဘူးကိုမပိုင်တဲ့ကာမတရားတွေမလွန်ကျူးမပြမရဘူးသူများကြိုးပြစီအောင်လိမ်ညာပြီးတော့မပြောရဘူးစသည်အဖြစ်ပေါ့ဘုံဘုံတို့၅ပါးသီလလို့လည်းခေါ်ပါတယ်တခါတည်းတစ်စိတ်မြင့်ပြီးတော့ရှင်ပါးသီလ9ပါးသီလ10ပါးသီလဒါလူသားတွေလိုက်နာရမယ်ကျင့်သုံးရမယ်စီကံတွေပေါ့နော်ဒါတို့ဒီဘဘုံဘုံတို့သာသနာဝန်ထမ်းတွေဆိုရင်လည်းသာသနာဝန်ထမ်းတွေလိုက်နာရမယ်စီကံတွေမရှိဘူးလားအမြင့်ဆုံးသတုပါရိသုတ်တိသီလကစပြီးတော့အနည်းဆုံး5ပါးသီလအထိပေါ့နော်ဒါလိုက်နာရမယ်စီကံတွေဖြစ်ပါတယ်ပြိဿကြီးအဲဒီတော့လိုက်နာရမယ်ဆိုပြီးတော့သမ္မာတတပြာဒနာတစီကံတွေကိုလိုက်နာခြင်းသည်ဝါဒိတသီလပါသီလမြတ်စွာဘုရားဟောလို့ရင်ကတော့ဘုံဘုံတို့တွေအာလုံးသောဆိုတော့မျိုးတော်တို့တွေဟာကိုယ်တောင်းတွေကိုကြည်ရမှာဖြစ်တယ်လို့ကိုလိုက်နာရမယ်စီကံတွေလည်းကိုလိုက်နာဖို့လိုတယ်ဒါပြောတာနော်အဲအလုံးမဲ့လက်စုံမဲ့ခန္ဓာကိုယ်မှာဗံယမဗံသီလဗံအဲအလုံးစုံမဲ့ခန္ဓာကိုယ်မှာဗံယမဗံသီလဗံဘုံတို့တရားလုံးသောသူတော်မျိုးတော်တွေပါဝင်လူတိုင်းမှာနာနဲ့ဖက်မပါဘူးလားမိမိတို့ရဲ့ခန္ဓာမှာနာပါတယ်ဘုရားရှင်တော်မြတ်ကြီးကအဲ့ဒီနာနဲ့ဖက်မှာပန်ရမယ်ပန်ကတော့သုတ္တပန်ပရိသတ်ရဲ့နာနဲ့ဖက်မှာပန်ရမယ်ပန်ကဘာပန်တဲ့ဘဟုသုတ္တပြည့်စုံရမယ်လို့ပြောတာဘာပြည့်စုံရမှာဘုံဘုံတို့တွေအာလုံးသောသူတော်မျိုးတော်တို့တွေအကြမ်းမြင်များဖို့လိုတယ်မှန်လားပရိသတ်ကြီးအကြမ်းမြင်များရမယ်အကြမ်းမြင်များမှဘုသူတ္တတွေရှိမှရှောင်စရာရှိတာတွေရှောင်နိုင်မယ်စောင့်စရာရှိတာတွေစောင့်နိုင်မယ်ကျင့်စရာရှိတာတွေကျင့်နိုင်မယ်လုပ်စရာရှိတာတွေလုပ်နိုင်မယ်မှန်လားဘုသူတ္တနဲ့တဲ့အကြမ်းမြင်မရှိဘူးဆိုရင်ဘုံဘုံတို့ပရိသတ်ကြီးအဲ့ဒီတော့ကျင့်ဖို့မလွယ်ပါမလားဒီကဘုရားရှင်တော်မြတ်ကြီးကမိမိတို့မာမရဏနဲ့ပဲမိမိတို့ရဲ့ဘဝမှာကြီးပွားကြောင်းတိုးတက်ကြောင်းချမ်းသာကြောင်းတရားတွေနာရမယ်စကားတွေနားထောင်ရမယ်ဒါပြောတာနော်ဘုသူတ္တအကြမ်းမြင်များအောင်ကြိုးစားရမယ်တဲ့ဗျာအကြမ်းမြင်များမှမိမိတို့ရဲ့ဘဝ
assembly me, chanda me, daya me, you are not of him. Buddha Vani Bayamedra Mimiroya Nana Pene, a Jamin Ya. Mimiroya Bawada Josia Shijang, Jivaya Dorea Dodeja Chandaya Chanda Janteari, Natamole Lure Zagari, Natamole Lure, Malobula. I don't know me the Goya Bawa Jivabo Dodebo Chanda Bogadre, Lina Jendo Ato Yamelo, Yasapia Holo Yema. Not how you never met who no. Not how me the Gova, Jivaya, Dodea, Chanda, Yawni go, and Jinjam, Wamya Jula, Atoya, me, Alumena, Nanavema, Bandaya, Maba, Dudava, Nanavema. Let the Mabaya Mabang of Breda is Saga Vane Dana Banule Kovare, no? Yes, I pay a hollow in Aro. Homo de Aluna Suram Yodo de we Len the Penne, Biame, Sluyame, Kuni Yame, Son Jayame Tali Hora, no? Len the Penne, Biboa. You go Mohu, the Pomono Breda. Pomono, the Adona Suram Yodo, the Malay, Mabavula. Eddie Lennevan, Dumia Hangani, you go Mohu, no? Dumiao, Slubo, Bebo, Jebo, Kunibo, the Tabiora, no? Dumia Assembly on Dumia Chanda on Luada, Niama Luani, the Boko, the Luada Lady go, Luran Tamba, Bigger Sonje. Kuni Mure Loya Melo Tabiora no My Labrizai Lenevega Yubola Bebola Bebo de Homono de Alonda Suram Yoda de Boa Dandarama Paramigudo de Sibura Neamat Mimido ye Lenevene Shata de Sibausa Basan Wiji de Ganebira Mimido Dan and the Lock Loa de Niama, Loa Nida Bogo de Adwet, Loa Nida Chen, Loa Dalego, Ludan Big and Sonja Guni, Sunshine Moody, Loa Made, no? I didn't know Ludan Big and Sonja Guni, Sunshine Moody, Buma Boa, Landarama, say again, Wabida, Gonyo Chamba, the Yama, the no? The Homono, the Alonda, Zero Mura, the Mimino, let never my Bayam, Banga. Saga Vani de Breda Bavani de Lua de Niama, Lua needed Bogo de Dwet, Lua needed Che, Lua da Lady or Ludan began Sonjera, Homo of Yashakoram Yajiga, Barami Lule made no move on it, no? Palo made no move. Homo, Lagama, Mugana, Mide, Messenger, Chanda, Niban, Yadana, Adi Barami, Sodago, Josabo, Jinjambo, Bamiabo, Atopo, Lure, Malobula. Barami, Sodago, Jinjambamia, Ato Tava, Mabawa, Dandarama, say again, Wabida, Kanyo Chanda, the Yaman, Niba, Yadana, me, Adi Barami, Soda, Niama. A year though, how did Ludan big and Sonja Kuni Muzo Dana Barami Bare, Breda Barami Bare. Homo Alona the Namura Rodri, Ayandi Dan Logi Luba Maben, Ayama Down Dalana, Baumaben, Lua de Niama, Lua Nida Bogoria Dwet. Luada Lady got Ludan big and Sonja Guni Mu, Sancha Moody, Bua Made, no? And Alumela Zomelanavema Bandaya Mabasa Gava
Lenefema Balaya Mabasagava Komono de Arunda Zero Mura de Mamia Lonely Mababula Yesi Lady Mababula Mimiro Pare Mielo Mimiro Balare Yesi in a Breda Amanda me on Gia Media Palua Mare Amanda me on Gia Mere Komono Arunda Zero Mura Amanda me on Jibo Loare Amanda me on Jibo Lore Duraga Tabido Nalia or Logama Go pitch in the Lord go say danger Ayaya people Malebu Lo Nalebu Vare Woman of Breda Hori Loga Jidema go say danger go pitch in the Lord Shiela Go pitch in the Lord Mafia the Java Bogo the Java Yaudu the go say danger go pitch in the Lord Mafia Tava Breda ye Hori Mimiro Yara the Hori Kana Yiga go pitch in the Lord Shiela Mimiro Gadikana Jia Hori Kana Ji Maoji Muvia Maoji Melu Hori Kana Yiga Maove Nela Talego Mianjia Meno Manaji Melu Manave Nela Tali Mianjia Mamade Jimmy Melu Hori Kana Yiga Madeve Nela Mau Jimmy Mele Oya Mamana Jimmy Mele Naya Mamade Jimmy Mele Dia Madabodia Mandia Lego Dia Miang Yonanda Madinga the Bawa Dia Chipom Yabonego a Jong Ajo Sasa Bido Dibule Melohula Parega the Muba did an abono How the Yonanda Madinga the Bawa Dia Chipom Yabonego a Jong Jo Sasa Bido Dibo Lore a little Dibo de How the Kanama Zarina Lina de Jaja Shuma Bamya Atoya Melo Elavamuna Jabandake Mayashin Kodam Yajin the Awaza Ganzamadwe Jado Muge Babidari Mimiroye Miawuma Bayame Bangaro Binya Vane Rida Miawuma Bayame Banga Bavane Binya Suda Mandai Mi on Jira Gubiora, Jodara Gubiora, no? Binya Suda Longa Yamaniadico Mandai did and Mine, Longa Yamaniadico Mandai did on me on Jinjam Bamya Ato de Wibalana Binya Bobia, Rida Babinya Wibalana Binya, Wibalana Diari Joda Bamya Ato ye. Amandayari go Baredai Mamian Naimula Madi Naimula I don't have to go on Yaga. Maybe I am your own Bangama Bangaro Binya Van Alumela Zomet Meon Dema Balaya Maba Binya Van Meon Dema Balaya Malaviava Kaya Jingoramya Jiolo Ingalo Loga Maboa Dandara Mazia Bochanda Bo Nivango Yadon and Modo Yandara Vila Duda Saga Binya Luzore Kuzore Soya Melo Biora Kuzore Babiama Tarandaya the Mure Meyavu no Dila the Mure and Meyavu Duda Bhududa the Mure and Meyavu Saga the Mure and Meyavu Benya the Mure and Meyavu Tarandila Duda Saga Binya Zore Kuzore Sombo Lore Pare Sombo Lore Vidakaye Bawama Gava Bounty
ကဘာပေါင်းတသိန်းတိုင်တိုင်ကုသိုလ်တွေပြုခဲ့တာဆိုတော့အဲ့ဒီကဘာပေါင်းတသိန်းအတွင်းမှာကုသိုလ်တွေအစုံပြုခဲ့တဲ့ဝိဒါခာကဘာပေါင်းတသိန်းအတွင်းမှာပြုတဲ့ကုသိုလ်တွေဆိုတော့ပြိဿရေနည်းပါမလားကဘာပေါင်းတသိန်းအတွင်းမှာပြုတဲ့ကုသိုလ်တွေဆိုတော့ပြိဿရေအများကြီးပေါ့ဗျာကုသိုလ်တွေမှန်သမျှတစ်ခုပြီးတစ်ခုတနေ့ပြီးတနေ့တဘဝပြီးတဘဝတကဘာပြီးတကဘာဝိဒါခာရဲ့လို့ဖြစ်တဲ့ဘဝတိုင်အောင်ကုသိုလ်တွေကိုအများကြီးမပြုခဲ့ရဘူးလားအဲ့ဒီကုသိုလ်တွေအစုံပြုခဲ့တဲ့ကုသိုလ်တွေကိုအများကြီးပြုခဲ့တဲ့ဝိဒါခာအကြောင်းမကြီးကိုအကြောင်းပြုပြီးတော့တခြားသောပုဂ္ဂိုလ်တွေအတူယူဖို့ပေါ့နော်ဘုန်းဘုန်းတို့တွေအားလုံးသောဆရာမျိုးတော်တို့တွေအတူယူပြီးတော့ကြိုးစားအားထုတ်ဖို့ဆိုပြီးတော့ဝိဒါခာအကြောင်းမကြီးရဲ့အလှပွဲမှာပြင်ဆင်ထားတဲ့ပန်းတွေကိုကြည်ပြီးတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကဟောဒီကိုယ်စီစင်မြန်ကုသိုလ်ပန်းဆိုတဲ့တရားလေးဟောခဲ့တာပါနော်ဘုန်းဘုန်းတို့တွေအားလုံးသောဆရာမျိုးတော်တို့တွေကုသိုလ်တွေစုံရမယ်လို့ပြောတာကုသိုလ်တွေကများရမယ်လို့ပြောတာမှန်လားပြိဿကြီးကုသိုလ်တွေအစုံပြုဖို့လည်းမလိုဘူးလားကုသိုလ်တွေအများကြီးပြုဖို့လည်းမလိုဘူးလားဘုရားရှင်ကိုယ်တော်မြတ်ကြီးကတော့နိဗ္ဗာန်မရောက်မချင်းတဲ့ဗျဘယ်မရောက်မချင်းနိဗ္ဗာန်မရောက်မချင်းကုသိုလ်တွေကိုတစ်ခုပြီးတစ်ခုတစ်ချိန်ပြီးတစ်ချိန်တစ်နှစ်ပြီးတစ်နှစ်တစ်ဘဝပြီးတစ်ဘဝတကဘာပြီးတကဘာကြိုးစားနေရမယ်တဲ့နော်မှန်လားပြိဿကြီးဒါကြောင့်မို့အားလုံးသောဆရာမျိုးတော်တို့တွေဘဝသံဃာမှာမဆင်းရဲဖို့ချမ်းသာဖို့နိဗ္ဗာန်ရောက်သွားနိုင်ဖို့အတွက်ကုသိုလ်တွေလည်းအစုံပြုနိုင်ပါစေကုသိုလ်တွေလည်းအများကြီးပြုနိုင်ပါစေလို့ဘုန်းဘုန်းတို့တိုက်တွန်းပါတယ်နော်ဘုန်းဘုန်းတို့တရားအလုံးသောဇေတမျိုးသားတို့တရားကုသိုလ်တွေအစုံပြုနိုင်ရင်ဖြင့်ကုသိုလ်တွေများစွာပြုနိုင်ရင်ဖြင့်ဘုန်းဘုန်းတို့အလုံးသောဇေတမျိုးသားတို့တရားဘဝဟာသာယာမယ်တင့်တယ်မယ်လှပမယ်ခံရမယ်တနည်းအားဖြင့်ဘုန်းဘုန်းတို့အလုံးသောဇေတမျိုးသားတို့တရားဘဝဟာဆင်းရဲဒုက္ခတွေကလွတ်မြောက်ပြီးတော့ကောင်းကျိုးချမ်းသာတွေရမယ်နိဗ္ဗာန်ကိုအရောက်သွားနိုင်မယ်လို့ဘဂဝါဘုရား၆ပါးသခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်အောဇကောင်းသာမသွေဟောကြားတော်မူခဲ့ပါပေသတည်းတိုင်းအလုံးမဲ့လိုက်ဆိုမဲ့ဥကောင်းထဲမှာဗန္ဇယမဘသရာဗံခန္ဓာကိုယ်မှာဗန္ဇယမဘသီလဗံနာနဖမှာဗန္ဇယမဘသုဒ္ဓဗံလည်းနှစ်ဖက်မှာဗန္ဇယမဘသာဂဗံမြေဝန်းဓမ္မာဗန္ဇယမဘပညာဗံတရားနာလာမြတ်သာတာယောဂဝရကိမာစေတရားနာလာမြတ်သာတာချမ်းသာဒုက္ခရပါစေတရားနာလာမြတ်သာတာလူရသန္တပြပါစေသဂဗဗဗုဒ္ဓယံတို့ဩဒဟံတို့သူမင်္ဂလံဒုက္ခတုသက္ကတေကမေမုရင်တို့သဗ္ဗပါရမေဘဂဗဗကုသီကောငါကိုဒေသ၌ပြောရာဆက်ရသတ္တဝါမသမြတို့သည်ဣမသမိနမသဗ္ဗယမသာသာဝနမမကဖွဲ့စည်းမှကြီးမှု၍အထမကျေမြောက်ခြင်းပံဘုရားသာတိပိဋကဓမ္မဘုရားသဘေမွဲကို
အာခရရောက်သောကြောင့်သောတရားရှိခင်သူတော်စင်တို့သည်သောတယံတုအိမယမဲ့ကောင်းစွာမဲ့၍နိဗ္ဗာန်ကြီးသာအိဇတ်တော်မူနိုင်ကြပါစေကုန်သတည်းသူမင်္ဂလာမင်္ဂလာကျွတ်တော်တဲ့ရှဝေလမ်းသဖြင့်စံပွင့်ကြကုန်သည်ဖြစ်၍ဩရဟံဒုကောင်းစွာမိုးသောအလေးရောက်၍ထမြောင်နိုးကြတော်မူနိုင်ကြပါစေကုန်သတည်းဒုက္ခတေကဖေယဘာဒုက္ခတိရောက်မြရာကြောင့်မကောင်းနေသောအကုသိုလ်ဒုစရိုက်တရားတွေကိုဒုသင်ဒုတော်လက်နဲ့တရားသဖြင့်ဖြိုးဖျက်တော်မူနိုင်ကြပါစေကုန်သတည်းသဗ္ဗပါရမီအလောကလည်းရခြင်းကောင်းရာသည့်314ပါရမီအပေါင်းကုသိုလ်ကောင်းမှုတွေကိုဘုရင်တုတသက်နဲ့တစေရင်းသက်ရင်အောင်မလင်းပုံသေးဖြစ်ကျင့်တော်မူနိုင်ကြပါစေကုန်သတည်းယနေ့စဉ်ကျင်းပတဲ့ဓမ္မသဘင်မှာလူတန်းပူဇော်ကြရတဲ့ဓမ္မဘုရားဓမ္မဒါနဓမ္မသဝနာကုသိုလ်ကောင်းမှုစုစုတို့အတွက်တောင်းစုတွေပြုလို့ရေဆက်သုံးချမြပေးဝေကြရအောင်အရှင်ဖေယတပည့်တော်များယနေ့ယခုမိဒကသုံးဘုံဓမ္မဂုံကိုအာယုံပြု၍ဘုဇောရသောလူရရသောနာကြရသောအာထုံရသောဓမ္မဘုရားဓမ္မဒါနဓမ္မသဝနာကုသိုလ်ကောင်းမှုအစုစုတို့ကြောင့်ဗုဒ္ဓမြတ်စွာသာသနာတော်ကြီးအနှစ်9000မကဒီဓမ္မစေဖေယသာသနာဝန်တံဖေယသာတော်သံဃာတော်များချမ်းသာသာသာသနာတာဝန်တွေကိုအာသွန်ကျုပ်ပါထမ်းဆောင်နိုင်ပါစေဖေယကုသိုလ်ရှင်ဖြစ်ကြသောသတိတော်တို့လည်းဤကုသိုလ်စေရနာတို့ကြောင့်ဘဝသံဃာဆင်းရဲကင်းကွာ၍ကောင်းကျိုးချမ်းသာတို့ကိုရရှိသုံးဆောင်ခံစားနိုင်ပြီလျင်ဒုက္ခခါပေချုပ်နေရအမှန်ယနိဗ္ဗာန်ကိုလွယ်ကူစွာမြတ်မောပြုနိုင်ပါစေဖေယဧကုသိုလ်ကောင်းမှုအစုစုတို့ဤအဖို့ဘာကတွေကိုမိဘဘိုးဘွားအစထား၍နမြတ်နကံနာမောင်းတို့နှင့်30ဘုံကျင်လကုန်သောတတဝနာနာတို့အားရကြပါစေအမြာပေးဝေ၏တို့များစွာတတဝတို့သည်ကုသိုလ်ရှင်ဖြစ်ကြသောသတိတော်တို့နှင့်အတူတကွာဧကုသိုလ်ကောင်းမှုဖို့ပါကားကိုဝါမြဝန္တာသာဓုသာဓုသာဓုခေါ်နိုင်ပြီလျင်
တပည့်တော်တို့နှင့်အတူကောင်းကျိုးချမ်းသာအဖျားဖျားကိုရောက်ရှိကြပါစေသောအလုံးသာကြသမျှအမြအမြပြုတော်မူကြပါကုန်လောသာဓုသာဓုအလုံးကြာရသမျှအမြအမြအမြပြုတော်မူကြပါကုန်လောသာဓုသာဓုအလုံးကြာရသမျှအမြအမြအမြပြုတော်မူကြပါကုန်လောသာဓုသာဓုမလားပါဗျာလူတိုင်းကြပါကုန်သောအလူရှင်လူမတို့ရဲ့အလှူဝတ္ထုတွေကိုရှင်သူမြတ်ဗျာအားစက္ကန့်ခွင့်ဖြစ်ပါရန်ခြေတော်ဆုံးအခန့်၍တယောက်ထမ်းအပ်ပါတယ်ဗျာသာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနစဘူတီတီပိမန်တော်၌သာသနာမမကအဖွဲ့မှကြီးမှု၍အထမအကျဉ်းမြောက်ကျင်းပအပ်ပါသောတိပိဋကတရတိပိဋကကောဝိတာတိပိဋကတရဓမ္မဗန္နာကာယိကသာသနာအာဇာနည်ဆရာတော်ရှင်သူမြတ်10ပါးတို့အားသုဒ္ဓဗုဒ္ဓအထူးတရားဝန်းကြီးမှာကျေးဇူးတော်ရှင်ယနေ့3ရက်10လ2019ဇန်နဝါရီနေ့မြန်မာခုနှစ်1381ခုနှစ်သရင်ကျွလဆန်း9ရက်နေ့ရဲ့အချိန်ခါသမယမှာသုဒ္ဓဗုဒ္ဓဗတ္တနာဝန္တပါဠိလင်္ကာရတိပိဋကတရဓမ္မဗန္နာကာယိကမြင်းမှုဆရာတော်ရှင်သူမြတ်ဖျားမှာတရားကောင်းစီ၏ကိုစီစင်မြန်ကုသိုလ်ပန်းတရားတော်ဤတရားတော်မြတ်ကိုဟောကြားတော်မူခဲ့ရမှာမာတီလူရှင်နှင့်ခဏရသားသမီးပေါင်းတို့အားလူရန်မှုစုစုတို့ကိုကပ္ပိယမတဆင်စီစဉ်ဆောင်ရွက်ခွင့်ပြုပါရန်ယူတိလေးမြတ်စွာနဲ့ကြက်ထအပ်ပါတယ်ဗျာကပ္ပိယကာလကတိတကူဦးကိုမော်မှတွားရောက်ဆောင်ရွက်ပေးပါရန်လေးစားစွာနဲ့ဖိတ်ခေါ်ပါတယ်တူးချင်းအလူရှင်တို့ကိုပထမဦးစွာဖိတ်ကြားမှာပါဦးကျော်မြင့်ဒေါ်တင်တင်အင်းထိတ်ကမ်းမဟင်းကားမိသားစုနဝကာမလူရန်တွေတသိန်းကျပ်အားကြွရောက်ဆက်ကပ်ပေးပါရန်ပန်ကြားအပ်ပါနဲ့ရှင်ဆက်လက်ပြီးဒေါ်တင်တင်ရီမွေးနေ့လူတော်ဖြစ်နေရတနာဘုံလမ်းမှာလူတန်းငွေ3,500,000ကျပ်အားစက္ကန့်လူတန်းပေးပါရန်ဖိတ်ခေါ်ပါတယ်ဆက်လက်ပြီးကိုအောင်ကျော်မိုးဒေါ်ပြုံးပြုံးလိုင်းမိသားစုလူတန်းငွေ3,000,000ကျပ်အားအလူရှင်မှစက္ကန့်လူတန်းပေးပါရန်ဖိတ်ခေါ်ပါတယ်